နိုင်ငံကူးလက်မှတ်ပြဿနာကြောင့်ဗေကျင်းလေစိတ်မှာအတားဆီးခံလိုက်ရတဲ့မက်ဆီအာဂျင်တီးနားတိုက်စစ်မှုမက်ဆီတယောက်ရုပ်နိုင်ငံဗေကျင်းလေစိတ်မှာနိုင်ငံကူးလက်မှတ်ပြဿနာကြောင့်အတားဆီးခံခဲ့ရပါတယ်မက်ဆီဟာဩစတြေးလျနဲ့ခြေစမ်းပွဲကစားဖို့အသင်းမော်ဒီမာရီယာအပါအဝင်သူ့ရဲ့ကိုယ်ပိုင်လုံခြုံရေးသူ့ရဲ့တနေချင်းတွေနဲ့အတူဗေကျင်းကိုရောက်လာခဲ့တာပါမက်ဆီဟာတရုတ်ကို9ချိန်မြောက်ရောက်လာတာဖြစ်ပြီးဒီခေါက်က2019နောက်ပိုင်းပထမဆုံးချိန်ဖြစ်ခဲ့ပါတယ်။အခုခီးစီမှာလူဝင်မှုကြီးကြပ်ရေးအရာရှိတွေကမက်ဆီကိုလိုလိုလားလားမစည်းကြိုခဲ့ပါဘူး။မက်ဆီဟာစပိန်နဲ့အာဂျင်တီးနားနှစ်နိုင်ငံစလုံးရဲ့ passport တွေကင်ဆောင်ထားသူဖြစ်ပါတယ်။ဒီတစ်ခေါက်ခီးစီမှာမက်ဆီကအာဂျင်တီးနားနိုင်ငံကူးလက်မှတ်ပါမလားပဲစပိန်နိုင်ငံကူးလက်မှတ်ပဲယူဆောင်လာခဲ့ပါတယ်။မက်ဆီဟာစပိန်နိုင်ငံသားခံယူထားတဲ့နိုင်ငံကူးလက်မှတ်ကိုအသုံးပြုပြီးသူရဲ့ပုံရိပ်ကြောင့်ပြဿနာမရှိခဲ့ပေမယ့်အခုခီးစဉ်မှာတရုတ်အာဏာပိုင်တွေနဲ့ထိတ်တိုက်ရင်ဆိုင်ခဲ့ရပါတယ်။အာဂျင်တီးနားနိုင်ငံကူးလက်မှတ်ထက်စပိန်နိုင်ငံကူးလက်မှတ်ယူလာလာကိုတရုတ်အာဏာပိုင်တွေကလက်မခံပဲပေးမဝင်ခဲ့ပါဘူး။နှစ်နိုင်လောက်စကားအခြေတင်ပြောခဲ့ပြီးမှမက်ဆီတရုတ်ပြည်ဝင်ခွင့်ရခဲ့ပြီးလေစိတ်ကနေထွက်ခွာခွင့်ရခဲ့ပါတယ်။ကျောက်အာနာပိုင်တို့ရဲ့စောက်ကြီးဆန်မှုကြောင့်စိတ်ကတိကောက်ဖြစ်ခဲ့ရပြီမလဲလာချိုရဲ့ပြိတ္တအလွန်များလာကြောင့်မက်ဆီအတွက်စိတ်ကျဉ်နေစရာခီးစဉ်ဖြစ်ခဲ့ရပါတယ်အာဂျင်တီးနားနဲ့ဩစတြေးလျတို့ရဲ့ခြေစမ်းပွဲကိုဇွန်ဆန်လာရဲ့ဘေကျင်းကပြိတ္တ 6,800 ဝန်းဆန်းနဲ့ဝေါ်ကာစတာဒီယမ်မှာကျင်းပသွားမှာဖြစ်ပါတယ်လက်မှတ်တစ်စောင်တန်ဖိုးကဒေါ်လာ6,800ဖြစ်နေပြီမလဲအွန်လိုင်းမှာတိထပ်ပို့ပြီးဈေးပေါက်နေပါတယ်ခြေစမ်းပွဲအတွက်လက်မှတ်တွေအားလုံးကိုမိနစ်20အတွင်းရောင်းချနိုင်ခဲ့တယ်လို့သိရပါတယ်။ဇွန်ဆန်လာရဟာပြုတ်ခေါင်းဆောင်ကြီးရှီကျင်းပင်ရဲ့အသက်80ပြည့်မွေးနေ့ဖြစ်ပြီးတိုက်တိုက်ဆက်ဆိုင်ဆိုသလိုအာဂျင်တီးနားနဲ့ဩစတြေးလျတို့ခြေစမ်းပွဲကစားမှာဖြစ်ပါတယ်။ဘောလုံးကိုချစ်တဲ့တရုတ်တင်းကိုကဘာဖလားရဖို့အိမ်မက်တွေထားရှိတဲ့ခေါင်းဆောင်ကြီးရှီအတွက်ဂွန်ပြူပွဲလည်းဖြစ်နေပါတယ်။